ဆင်တော်ကြီးဆင်တော်ကလေးတမီးတော်စင်းနေဝင်းစင်ရဲ့တို့ပရိသတ်ရဲ့ဆင်တဲ့ဟူတည်ပြီးပေါ်ပေါက်ခဲ့ကြပါလေရှင်ဆင်တော်များနဲ့မဖူးစည်းကြရဲ့ရာဇမနှင့်တိုင်ကျမ်းရဲ့အပြန်အလန်းလန်းလန်းစိုက်ထုတ်ခွင့်ရရတဲ့ဆင်တော်ကြီးဟာရှင်ဘီနာကြည့်ခွင့်ရတဲ့အစင်တန်းမြင့်မားတဲ့ဆင်မျိုးစားပဲဖြစ်ပါလေခင်ဗျာအဲ့ဒီဆင်တော်ကြီးရဲ့ပုံစံနဲ့တူကျိုးဆွေးမိဆက်နှစ်
Telaga, Makampega, Mapuzi, Taimbo Mini, Dotelare, Nimaki, Yotizi, Kintinui, Tommy, the Savu Ponsanuli, Shindre, Shuzata, Makibarishi. Hopare, Mai, Shana Mokima, the name Yamakita, let's say, can't you like it? Choose it in Yayamiao. ဒီနေ့ကျွန်တော်တို့လူမျိုးဆက်တဲ့လူငယ်တွေများဖြစ်ကြတယ်တတိယနဲ့ဂုံတုတန်းနဲ့စတုထားနဲ့စံသားအကြောင်းတို့များအလုံးစုံနေလို့ဆိုတဲ့ဖြစ်တည်ထားတဲ့ဆိုတော့ဂုံယူစွာနဲ့ပြင်ကြားတော့မှာဖြစ်ပါတယ်ခင်ဗျာဒီအစီအစဉ်ကိုအစီအစဉ်တို့များတော့မဟာဝိဇာတင်တဲ့ရုပ်သိထုတ်ပြုစံသားအကြောင်းတို့များဖြစ်ပါခင်ဗျာရှုစားအပိကြပါဆိုတာရှင် Yeah, Manu, the
Thank you.
Thank you.